ကျွန်တော်တို့ရင်ခုန်ပြောရှင်တာတော့ဗီတင်အစီအစဉ်ကိုကြည့်ရှုအားပေးလေးရရှိကြတယ်ခုနှစ်အသားသမီးမိတ်ဆွေဆွေမျိုးများအားလုံးမင်္ဂလာပါကျွန်တော်ကတော့ဘာထောက်တာမေးတဲ့ငါတပည့်ရင်တူဦးဖြစ်တဲ့ရေမင်းအောင်မယန်တလင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကနေ့ပြီးတော့တပတ်စာပေါ့ခုနှစ်အသားသမီးဟောစရာဟောကြားပေးလေးရရှိပါတယ်အခုကမှဆိုရင်တော့နော်တရ ဇန်နဝါရီလ2022နှစ်သစ်ပေါ့နော်ခရစ်နှစ်နှစ်သစ်မှာပထမဦးဆုံးတပတ်စာဟောစရာအောင်တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့ဟောကြားလမ်းညွှန်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူကြည့်လိုက်ကြရအောင်နှစ်သစ်မှာတနင်္ဂနွေသားသမီးတွေရဲ့ကံစားတာအခြေအနေတပတ်တာမှာဘာတွေဖြစ်မလဲဆိုတာပေါ့နော် ကတနင်္ဂနွေသားသမီးတွေကြာရောက်တဲ့တဲတော်နမိတ်ကပ်ပြားလေးကတော့နမတ်78ဆိုတဲ့ကျွန်တော်တို့လာမင်းဆန္ဒဆိုတဲ့ကပ်ပြားလေးကြာပါတယ်နမတ်78လာမင်းဆန္ဒကပ်ပြားလေးကြာပါတယ်အဲ့တော့ဒီကပ်ပြားတော့ဘာဖြစ်လဲဆိုလို့ရှင်လူမပင်ပန်းဆိုရင်တော့စိတ်ပင်ပန်းတဲ့ကပ်ပြားပေါ့နော်စိတ်ပင်ပန်းတဲ့ခေါင်းစားတဲ့ဦးနှောက်ချောက်ရတယ်တော့ဒီလိုကိစ္စမျိုးတွေဟာလားကြုံတွေ့ပေါ်ပေါက်တတ်
ကျွန်တော်တို့ကြုံရတာပါတယ်အဲ့တော့ကိုကျင်လဲနေတဲ့ဟဟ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 ဟ
ကျုံအပ်တတ်တယ်ငွေကြီးနဲ့ပတ်သက်ရင်တော့ငွေကြီးအကျွေးတင်တာသို့မဟုတ်ငွေအပေးယူကိစ္စတွေမှာစိတ်ညစ်ရတာငွေကြီးနဲ့ပတ်သက်လို့ပေါ့နော်ဝင်ငွေကနည်းပြီးတော့ထွက်ငွေတွေများနေတာငွေသုံးချမ်းနေတာငွေကုန်ရမယ်အပေါက်လန်းတွေများနေတာမျိုးတွေငွေကြီးနဲ့ပတ်သက်လို့အခက်အခဲစိတ်ညစ်စရာလေးတွေအာယုံနောက်စရာလေးတွေကျုံတွေပေါ်ပေါက်တတ်ပါတယ်အဲ့တော့ဒီနေရာမှာ तू ကိုယ့်ဘက်ကနေပြီးတော့ဂရိပြတ်တာမျိုးသူများကကိုယ့်ဂရိပြတ်တာမျိုးတွေလည်းဖြစ်တတ်တယ်ပေါ့အဲ့တော့အလောက်ကန်လုတ်တဲ့နေရာမှာအရေးကြီးတဲ့ကိစ္စတွေမှာကိုယ့်ဘက်ကတော့တခြားလူဘက်ကဂရိမပြတ်ဘူးလေကျွန်တော်တို့ဂရုစိုက်မှာဖြစ်ပါတယ်နောက်တစ်ခုကသူကဒီလိုအချိန်မှာဖြစ်ကျင်ရဖြစ်ကွာခြောက်ကွာလုတ်ကွာဆိုပြီးတော့ဟုတ်လားတစွတ်ထိုးပေါ့နော်တစောက်ကန်းပေါ့ဖြစ်ကျင်ရဖြစ်
ဒီမှာဆွမ်းနာပြောသလိုပေါ့လုပ်ငန်းပြိုင်စီးပွားပြိုင်အဲ့လိုအပြိုင်အဆိုင်တွေကျွန်တော်တို့ကြုံတွေ့ရတာတည်းတဲ့အဲ့တော့အဓိကပြဟိုမှာပေါ့ခရီးကိစ္စတွေဟာလားတင်မောတက်မဲ့ကိစ္စတွေရွေးကိစ္စတွေဆိုရင်မကောင်းသေးဘူးခဏဒီတစ်ပတ်တော့တီးခံအောင်မလုပ်နိုင်အောင်လို့ပြောပြနေတဲ့ကပြဖြစ်ပါတယ်ရေလန်းခရီးနိုင်ငံခြားခရီးတွေဒါတွေမလုပ်နဲ့ဟလာအလုပ်ရှောက်မဲ့ယာရုတို့ဖြစ်မဲ
ကပ်ပြားဖြစ်ပါတယ်အဲ့တော့ဒီကပ်ပြားကိုကျွန်တော်တို့အနှစ်ချုပ်စင်းအဲချုပ်လိုက်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးပေါ့ဒီတစ်ပတ်တာမှာကံအနေငယ်ညံ့နေတယ်ဆိုတဲ့ကပ်ပြားဖြစ်ပါတယ်เนาะအဲ့တော့ဆိုရင်ကြအနေထားမှာတော့မရှိဘူးသို့တော့ကိုယ်စိတ်လိုလက်ရောက်မဖြစ်ဘူးပေါ့เนาะအစင်မပြေမှုလေးတွေခက်ခဲလေးတွေနဲ့ကြုံတွေ့ရကပ်ပြားဖြစ်ပါတယ်အယောင်းဝယ်သမားပုံကိုယ်တွေ
เนาะอัปยัญชันไตขันตบอลีดิยันตบอลีดิชื่อได้แต่ด้วยจองอสะซะยามาตรีท้าบาดิตะบัดတော့เนเนเลกะยุไซบาเอจีกฤษดาดิไม่หลบบาเนสั่นพ่นนารุยงพ่นนารุหละโรงงานตู้เฉ่รารุหละโรงงานติถูดองนารุซะได้ดิโลกฤษดาမျိုးดิส่วนแลไม่หลบตื่นดีบุขณะดิตะบัดတော့ตีขันมาอูลุเปาะปะลั้นหญ่นนี่แหละเตร่อนมัยกะบยาဖြစ်ပါတယ်အဲ့တော့ဒီကဗျာကျွန်တော်တို့ရေရာအနေနဲ့ဆိုလို့ရှိရင်တော့เนาะအဲလင်မန်းထဲမှာလာမုတ်ထည့်ပြီးတော့မြတ်စွာဘုရားကိုလူချင်းဖြစ်ရှေ့မှာပြောခဲ့တဲ့အခက်ခဲဒုက္ခတွေကနေဟလာပေါ်ပါယောနေတတ်တာစီပါတယ်လင်မန်းထဲမှာလာမုတ်ထည့်ပြီးတော့မြတ်စွာဘုရားကိုလူပါဟလာအချိုးပေးတဲ့ကဏ္ဍလက်ရွှင်တဲ့ကဏ္ဍဆိုရင်တော့ကိုးကဏ္ဍဖြစ်ပါတယ်ကောင်းချိုးပြုတ်မဲ့အကြောင်းကတော့
အပြာရောင်နုနုသည်ကောင်းကျိုးပြုမဲ့အရာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တနင်္ဂနွေသားသမီးတွေအတွက်လမ်းညွှန်ဟောကြားပေးခဲ့တာပါ